ကောင်းမောင်းနေတဲ့ချိန်လုံခြုံရေးကပတ်ပတ်မထားမိကြတဲ့ကိစ္စနဲ့ပတ်သက်လို့ပြည်ထောင်ဝန်ကြီးချုပ်ယူရှိဆူနက်ကပြန်လည်တောင်းပန်ခဲ့ပါတယ်။လူမှုကွန်ရက်ပေါ်တမိုရိုက်ကူးထားတဲ့ဗီဒီယိုတစ်ခုမှာဆူနက်ကမောင်းနေတဲ့ကားတစ်စီးရဲ့နောက်ခံမှာထိုင်ရင်းစကားပြောနေခဲ့ပေမဲ့ကပတ်ပတ်မထားတာကိုတွေ့ရပါတယ်။ပြည်ထောင်မှာတော့ရင်မောင်းရောခီးတဲ့အလုံးမှာကားမောင်းနေချိန်ကပတ်ပတ်ထားဖို့ဥပဒေထုတ်ပြန်ထားပါတယ်။ဆူနက်ကအင်္ဂလန်နောက်မြောက်ပိုင်းတနေရာကိုကားနဲ့သွားရောက်နေရင်အဲ့ဒီဗီဒီယိုကိုရိုက်ကူးခဲ့တာဖြစ်ပါတယ်။January 19ရက်မှာတော့လန်ဒန်မြို့ဒေါင်းနင်းလမ်းမှာရှိတဲ့ဝန်ကြီးချုပ်အိမ်တော်ကအစိုးရပြောရေးဆိုခွင့်ရအရာရှိကဝန်ကြီးချုပ်အနေနဲ့သူ့မှားကိုသူသိပြီးတောင်းပန်လိုကြောင်းကြေညာခဲ့ပါတယ်။ပြီးတော့ဆူနက်ကဗီဒီယိုရိုက်နေချိန်ခဏလေးအတွင်းမှာပဲလုံခြုံရေးကပတ်ကိုချွတ်ထားခဲ့တာဖြစ်ကြောင်းဒါဟာမှားရတဲ့ကိစ္စဆိုတာနားလည်ပြီးတော့ဝန်ကြီးချုပ်ကတောင်းပန်ကြောင်းဘသူမဆိုကားမောင်းနေရင်ကပတ်ပတ်ထားရမယ်လို့ဝန်ကြီးချုပ်ကယုံကြည်ကြောင်းဆူနက်ရဲ့ပြောရေးဆိုခွင့်ရအရာရှိကထုတ်ပြန်ပါတယ်။ပြည်ထောင်ရင်ထင်ရဲ့ဌာနကအခုဖြစ်စဉ်နဲ့ပတ်သက်လို့စုံစမ်းသွားမယ်လို့ပြောပါတယ်။ပြည်ထောင်ဥပဒေတွေကပြစ်မှုထင်ရှားခဲ့မယ်ဆိုရင်စတာလင်ပေါင်တရားကနေ900လောက်ထိထန်ကျေးပေးဆောင်ရမယ်သဘောပါ။ဒါပေမဲ့ပြည်ထောင်နိုင်ငံတမိုင်းမှာအချမ်းသာဆုံးဝန်ကြီးချုပ်လို့သတ်မှတ်ခံထားရတဲ့ဆူနက်အတွက်တော့ဒီကိစ္စကပြောပါလောက်မှမဟုတ်ပါဘူး။အတိုက်ခံလေးပါပါတီကတော့အခုကိစ္စအပြင်အရင်တုန်းကအကြွေးဝယ်ကပ်ပြားသုံးဖို့ရုန်းကန်နေရတဲ့ဗီဒီယိုတစ်ခုထွက်ပေါ်ဘူးတော့ကွာ။ညောင်မြင့်ပြန်တူပြီးဆူနက်ကိုဝေဖန်တိုက်ခိုက်ခဲ့ပါတယ်။ဝန်ကြီးချုပ်ဟာကားပေါ်ကလုံခြုံရေးကပတ်အကျွေးဝယ်ကပ်ယထာစီးနှင်းမှုတွေဘာမှမလုပ်တတ်သလိုရုပ်စွာအဆုံးဒီနိုင်ငံရဲ့စီးပွားရေးကိုလည်းထက်ထဲဝင်ဝင်သိရှိပြီးတော့စီမံခန့်ခွဲနိုင်မှာမဟုတ်ကြောင်းဝန်ကြီးချုပ်မလုပ်တတ်တဲ့ကိစ္စတွေရဲ့စီးရင်ဟာတနေ့ပြီးတနေ့တိုးလာနေကြောင်းလေးပါပါတီပြောရေးဆိုခွင့်ရရှိသူကပြောကြားသွားပါတယ်